ပြောလားပြောလား ညကြမှာပြောပါ ညဘလို့ညကြမှာပြောမှာအခုဒီမှာလေးမထင်မှတ်ထားပဲနဲ့ပန်းစည်းရတာစိတ်ထဲမှာဘလို့ခံစားရတော့ ပြောရမို့တော့ကိုလာနဲ့ဆက်တယ်ပြန်နေကိုလာရှိလာပြီဆို ဟုတ်လားဒီမှာကိုကြီးရေးပေးတဲ့အမှားစာလေးနော်သမီးဖတ်ပြမယ်နော်ဖေဖေနဲ့မေမေကိုတဲ့ရှေးဦးစွာကန်3ပါးနဲ့ပြမမိခဲ့တာရှိခဲ့ရင်တဲ့တောင်းမှန်ရိုကျိုးမန်နှိမ်ချိုး၍ဥစွာပထမကြောပါကြီးခမညာတဲ့1389ခုတဲ့တပေါင်းလားပြည့်ကျော်3ရက်တဲ့ဖခင်ဥက္ကမောင်သိန်းအသက်64နှစ်ပြည့်မွေးနေ့မှာတဲ့တားကြီးဖြစ်သူကိုကြီးဖြိုးမှာတဲ့မွေးနေ့လက်ဆောင်အားဖခင်ပမာမိခင်အလားပမာထားပြီးဆရာကုံကြီးပြေဝတည်ခြင်းဆရာမိဘရိုသေအပ်သောမူလအစုံတကယ်ရှိအပ်လက်တွေ့မှတ်စေကြုံတိုင်းကြပန်းပုံမြင်ပမာခိုင်းတိုင်းဆုံးမလိမ္မာရ၏တဲ့ဖေတက်တော်ရကြော်ရှိပါစေတဲ့မိခင်ရဲ့ဆုံးမခြင်းကိုထာဝရနာခံလျက်ပါတဲ့ ဒီပန်းစီရတာတဲ့လို့ငါဒါ ဘာမှကြားရရင် ရေးမှုပြီးတော့မလွယ်လေးကသိုးပြတာကိုအမေတို့ဖေတော့ခွင်းတာပါလေပြော ဟုတ်ကြီးဟုတ်စိတ်မကောင်းမဖြစ်နဲ့နော်ကိုကြီးကသူလဲ ကြားလာ ဟုတ်ကဲ့ကြီးသူလဲဟိုအခက်အခဲလေးတချို့ရှိလို့နေမှာပေါ့နော်တမီပြောတော့ပြောပြလိုက်မယ်နော်ကြီး ဟောလာပြင်းနေတော့ငါတိုင်းဝင်းနေဆိုပြီးတော့ ဟုတ် အမေကလုံးလုံးဝိုးတယ်ဆက်ပြရတာမဟုတ်ဘူးဟုတ်ကဲ့ ဟုတ်ကဲ့ကြီးတမီလည်းပြောလိုက်ပါမယ်နော်တမီပြောရတယ်ထင်းနေတာ ပြော ဟုတ်ကဲ့ဦးကိုကြီးကိုစုပေးစကားလေးပြောလိုက်ပါဦး ကျမ်းမာချမ်းသာလို့ဗျာတဲ့ရာကျော်ရှိပါစေတွေ့တဲ့လူနဲ့ခင်နဲ့တွေ့ပေါ်များပါစေ အနေရကိမေးရှင်းပါတို့လို့ငါတိုင်းသွားလေးရလာလေးရအမေဖေအမြတ်တာပို့ပါတယ်လို့ဒါမခေါ်လို့ ဟုတ်ကဲ့ပါကြီးစိတ်မကောင်းမဖြစ်နဲ့နော်ကိုကြီးက အေးမကောင်းလို့မြိတ်ကြဟိုဘာငွေးနာလို့ကြာတာ ဟုတ်ကဲ့ဟုတ်ကိုကြီးကဟိုဘယ်လိုပြောရမလဲသူ့မှာနည်းနည်းအခက်ခဲလေးသူ့မှာလည်းရှိလို့ထင်ပါတယ်မဟုတ်ရင်အဖေနဲ့အမေကိုဒီလောက်ဟိုရိုသေလေးစားတဲ့ကိုကြီးလေတပီးတို့လည်းသိနေရပဲနော်ဟုတ်တယ်အားကြောင့်မို့ ဘယ်သားသမီးဖြစ်ရှင်ပြင်းလွှဲနေတာပေါ့ငါတမီး ဟုတ်တယ် မပြေတော့ဆိုအမေဖေကတော့အကျိုးချောင်းနဲ့သိကျင်တော့ပေါ့ငါတို့ ဟုတ်ကဲ့ပါဟုတ် ဘာလို့တရေကျွလာတော့ဆက်လုံးတိုင်းကြော့တယ်မုံမိုးဆိုပြီးတော့ ဟုတ် အဲ့နောက်တကယ်အမေတို့ဖေတို့လည်းမပြောရဘူးနိုင်နေရလဲမကောင်း အိမ်မှာညီမလေးတို့ရောဖုန်းနေပါလေညီမလေးတို့တွေမရှိဘူးလားအိမ်မှာ ဖုန်းကအဲ့လိုဆက်လို့အဆင်မပြေဘူးငါတမီး ဟုတ်လားအဲ့ဆိုနေတမီး live မော်ရှိလားကြည့်လိုက်အောင်မယ်ဒီတစ်ခါလေးဗီဒီယိုကောလေးပြောလို့ရအောင်နော်ခေါ်ပေးရမလား ခေါ်ပြီးတော့ပြောရတာပေါ့ ဟုတ်ကဲ့အဲ့ဆိုတမီးဓာတ်ပုံလေးရိုက်လိုက်မယ်နော် ဟမ်